ားလုံးပဲမင်္ဂလာပါရှင်နှစ်ရီဂရီသဖင်းမိတ်ကပ်လက်သေး training center မှာပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဒီနေ့ ਆ ဆိုလို့ရှိရင်တင်းနှန်းသူလေးတွေရဲ့လက်တွေ့ဆောင်မွေးပွဲဖြစ်နေတဲ့နေ့လေးဖြစ်ပါတယ်ဒီနေ့ extension နေ့ extension ကိုအမျိုးမျိုးတင်ပြထားတာကိုလက်တွေ့ပြန်ပြီးတော့တစ်ခါတည်းဆောင်မွေးပွဲပြန်ဖြေရတဲ့နေ့လေးဖြစ်ပါတယ်ရှင်လက်သေးဆက်တဲ့ဆောင်မွေးပွဲဖြစ်နေတဲ့အချိန်လေးမှာတော့တချေဆောမြတ်တနာကိုယ်တိုင်ကဘိုင်ဝဲကလပ်ကိုတင်ပြနေတဲ့အချိန်လေးပဲဖြစ်ပါတယ်ဒါလေးကတော့ဘိုင်ဝဲကလပ်ပါရှင်တင်နှန်းချိန်ချင်းမှာတင်ထောက်ကူတွေအကုန်လုံးက free pay တော့မှာလက်သေးဆက်တဲ့သူတွေအတွက်လည်းလိုအပ်တာများအားလုံးကိုတည်တည်ချာချာစီစဉ်ပြီးတော့ချထားပေးတာဖြစ်ပါတယ်ရှင်ပထမဆုံးချိန်ဆောင်မွေးမအောင်လို့မလှရင်ဒုတိယတစ်ချိန်ထက်ဆက်ခိုင်းရင်လည်းတင်ထောက်ကူကလည်း free pay ပေးတော့မှာဖြစ်ပါတယ်ဒါလေးကတော့တင်နှန်းသူလက်ကျင့်နေတဲ့အခြေခံပကြီးဝိုင်းလေးဖြစ်ပါလေရှင်အခုဆိုရင်ဒီတင်နှန်းသူလေးတွေကပြပြပပနဲ့လက်သေးဆက်ဆောင်မွေးဖြစ်နေကြတဲ့အချိန်လေးပဲဖြစ်ပါလေရှင်ဒီတင်နှန်းသူလေးတွေဆိုလို့ရှိရင်အဆောင်နေကြတဲ့တင်နှန်းသူလေးတွေဖြစ်ပါတယ်လာရှိုးဘက်ကပေါ့နော်ဒီအဖွဲလေးဆိုလည်းတအားချစ်စရာကောင်းပါတယ်အခုဆိုရင်ပထမဆုံးအချိန်မှာလက်ရလေးတွေကမစိုးဘူးပေါ့နော်အရန်တည်တက်ဖို့ကဒုတိယတစ်ချိန်ပြန်ပြီးတော့ပြုလုပ်ရမှာဖြစ်ပါတယ်အချိန်ကလည်းပြောထားတဲ့မိနစ်ထက်ပိုပြီးတော့ကြာနေတဲ့အတွက်ကြောင့်ဒုတိယတစ်ချိန်ဆောင်မွက်ဖြေလို့ရှိရင်ဒီမိနစ်ထဲမှာဝင်အောင်ဖြေရမှာဖြစ်ပါတယ်ဘိုင်ဝဲကလပ်ရဲ့အာသတ်ချက်လေးတွေလည်းရှိပါတယ်အာသတ်ချက်ကတော့သူကလုံးဝအခြေခံမရှိဘူးအမြန်တင်ကျင်တဲ့အချိန်အများကြီးမပေးနိုင်တဲ့သူတွေအတွက်လည်းဘိုင်ဝဲကလပ်လေးလည်းဆက်သွယ်လို့မေးမြန်းလို့ရပါတယ်ရှင်နေအပ်တင်နှန်းကလကုံတိုင်းတည့်ရနေတိုင်းမှာတန်ခွဲအသည့်ရှိပါတယ်။နေဝေးမှလာရောက်ပြီးတင်ကျင်တော့ညီမလေးများအတွက်လည်းအဆောင်ကြီးအစီအစဉ်ပေးပါတယ်ရှင်။နောက်ဆုံးမှပြထားသောပုံလေးတွေကတော့အခြေခံနဲ့ရှိရဲတင်နှန်းသူလေးများရဲ့နေ extension နဲ့ဒီဇိုင်းပုံလေးဖြစ်ပါတယ်။ပထမအဦးဆုံးချိန်ဖြစ်တဲ့အတွက်လိုအပ်ချက်လေးတွေရှိသေးတယ်။ဒုတိယတစ်ချိန်မှာပြန်လည်ပြီးတော့ဖြေခိုင်းမှာဖြစ်ပါတယ်။ဗီဒီယိုလေးကိုအဆုံးသတ်ကြည့်ရှုပေးကြလို့အားလုံးကျေးဇူးများရည်တင်ပါတယ်ရှင်။